ပါလီဇောပါဒီကနေ့ဇူလိုင်လ7ရက်နေ့နရင်းစရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုအစီအစဉ်စတင်ပါတော့မယ်။နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျမမြန်နေခင်ကတင်ဆက်ပေးတော့ပါမယ်။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ဝေဖန်မှုတွေကြားထေကမိုခါမူနိုင်အပိရခိုင်မှာနလအတွင်းအပြက်စီးတွေကိုတိုးတက်အောင်ဆောင်ရွက်နိုင်ခဲ့တယ်လို့ဘူချုံမွန်းကြီးမင်းအောင်လိုင်ကပြောလိုက်တဲ့သတင်းမန်အောင်မျိုးကစစ်ကောင်စီရေတက်နေပြီးတစည်းဟာငါဖက်လေတွေစီကနေငါပစွန်တွေအနိုင်ကျင့်တောင်းယူနေတယ်ဆိုတဲ့သတင်းတိုက်ဦးမျိုးအချင်းထောင်ကနိုင်ငံရေးအကျဉ်းသား38ယောက်တို့ပျောက်ဆုံးနေပြီးတချို့အသက်ခံလာရတယ်လို့ AAPP ကထုတ်ပြန်ထားတဲ့သတင်းစားတဲ့သတင်းတွေအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးတော့ပါမယ်ဝေဖန်ထောက်ပြမှုတွေကြားထေကမူဟာမူနိုင်အပိရခိုင်ပြည်နယ်ထေကထိခိုက်ပျက်စီးမှုတွေကိုနလလောက်အတွင်းအတိုင်းတာတစ်ခုအထိတိုးတက်မှုရှိအောင်ဆောင်ရွက်နိုင်ခဲ့တယ်လို့စစ်ကောင်စီဥက္ကဋ္ဌဘူချုံမွန်းကြီးမင်းအောင်လိုင်ကပြောလိုက်ပါတယ်ဇူလိုင်လ10ရက်နေ့မနေ့ကစစ်ကောင်စီဥက္ကဋ္ဌဘူချုံမွန်းကြီးမင်းအောင်လိုင်ဟာစစ်ကောင်စီအဖွဲ့ဝင်ဝင်ကြီးတွေနဲ့အတူပြခိုင်ပြည်နယ်စစ်တွေမြို့ကိုရောက်လာခဲ့ပြီးအခုလိုပြောကြားလိုက်တာဖြစ်ပါတယ်မုံတိုင်းတင့်ပြည်သူတွေအတွက်ပြန်လည်ထူထောင်ရေးပိုင်းမှာပြပြဝဝမလုတ်ပေးနိုင်သေးတဲ့အတွက်မြေပြင်အခြေအနေနဲ့စစ်ကောင်စီပြောဆိုချက်ဟာအများကြီးကွေးလွေးနေတယ်လို့မြေပုံမျိုးနေပြည်သူ့တော်ကိုစလီဟောင်းဥဖေတန်းကနရင်းစရာကိုပြောပါရီခါခါကနေရတာအများကြီးအေးဒါမဲ့သူတို့ဟိုပြည့်တဲ့အကူအညီကရှင်းမစနှမ်းပက်တယ်ပေါ့နော်မလုံလောက်ဘူးအဲအဲ့ဒီအချိန်မှာနိုင်ငံတော်အကူအညီကိုရပ်တန့်ထားတဲ့ဟိုမှာပို့ပြီးတော့ပြည်သူတွေတက်အခက်အခဲဖြစ်ကြရတယ်ဒါကြောင့်လည်းကုန်စင်းလို့အောက်စီမှာတအားကြီးနေတယ်ပေါ့အော်ဒါကြောင့်သူတို့အနေနဲ့ပရမဆန်တို့ကကိုမနိုင်တဲ့ဝန်ကိုအာရတာဟိုကျွန်တော်လုံနိုင်ပါတယ်ပြီးခဲ့ပါပြီအကုန်လုံးပြီးဆုံးပါပြီဆိုတာမျိုးဟိုပြောနေရှင်းခဲ့ပေါ့နော်တကယ်ငရကအလူရှင်ကြီးတွေကကုညီရှင်တွေကအသင်ဆောင်ဆိုင်နေတဲ့အချိန်မျိုးလိုလားကုညီပေးရှင်းအားဖြင့်အင်တာတန်နေရရှာတိုင်းနဲ့အရေးပေါ်ကယ်ဆင်းရေးအဲ့ဒီအပိုင်းကြီးပြီးရောက်သွားပါလိမ့်မယ်အဲနောက်မှပေါ့နော်သူတို့ဘဝတွေပို့ပြီးတော့ဒီတဲ့ခါဒီတွေဘဝကြီးကောင်းမွန်လာအောင်ပေါ့။ဟောဒါနေတူတောင်ရေးလုံးကနေကိုစားပြီးတော့လုပ်ဖို့လိုတယ်သူပြောချင်မှလုပ်ပေါ့။လက်ရှိမှာစစ်ကောင်စီကဖြန့်ဖြူးပေးနေတဲ့စားနေရိတ်ခါနဲ့လူအသုံးဆောင်ပစ္စည်းတွေကိုအခုချိန်ထိမရသေးဘူးလို့လေကုညီထောက်ပံ့နေသူတွေနဲ့မုံတိုင်းသိပြည်သူတွေကလည်းပြောကြပါရီ။စစ်ကောင်စီကဖြန့်ဖြူးပေးတဲ့စားနေရိတ်ခါတွေနဲ့လူအသုံးဆောင်ပစ္စည်းတွေဟာအကြီးအသေးညံ့တဲ့သွတ်တွေစားလို့တောင်မရတဲ့ဆန်တွေတာပွန်လီစာအပိုင်းစာတွေစားစီမဖြစ်စလောက်နဲ့ခောက်ဆွေးချောက်အနည်းငယ်တို့ကိုပဲရကြလို့လုံးဝအဆင်မပြေကြဘူးလို့လေကာယကံရှင်မူတိုင်းတင်ပြည်သူတွေကနရင်းစရာကိုပြောဆိုထားပါရီပြီးခဲ့တဲ့2022ခုနှစ်နိုဝင်ဘာလမှာစစ်တပ်နဲ့ရခိုင်တပ်တော် AA တို့အပြစ်ခတ်ရဲစေးပြီးတဲ့နောက်ပိုင်းစစ်ကောင်စီဥက္ကဋ္ဌဘူချုံမွန်းကြီးမင်းအောင်လိုင်ဟာရခိုင်ပြည်နယ်ကိုလာတာအခုဒီချိန်နဲ့ဆိုရင်၄ချိန်မြောက်ရှိနေပြီဖြစ်ပါရီမန်အောင်မြို့မှာစစ်ကောင်စီရေတက်နေပြီးတစည်းဟာငါဖက်လေတွေစီကနေငါပစွန်တွေကိုငွေကြီးတပြားတစ်ချက်မှမပေးဘဲအနိုင်ကျင့်တောင်းယူနေတယ်လို့ငါဖက်လေလုံသားတွေကပြောကြပါရီမန်အောင်မြို့ရှောင်းဝါအထက်မှာကြောက်ရရနာထားတဲ့စစ်ကောင်စီရေတက်နေပြီးဟာငါဖက်လေတွေကိုခေါ်ယူစစ်ဆီးရင်းကနေစစ်လီပေါ်ပါလာတဲ့ငါပစွန်တွေကိုအနိုင်ကျင့်တောင်းယူနေကြတာပါအခြေခံလက်လုပ်လက်စားငါဖန်ဆက်လီငွေတွေကိုသာအခုလိုအနိုင်ကျင့်နေကြတာဖြစ်ပြီးလုပ်ငန်းရှင်ကြီးတွေရဲ့ဆက်လီကြီးတွေကိုတော့အခုလိုမလုပ်ရေးကြဘူးလို့ပြောကြပါရီအဲ့ဒီနေပြီပေါ်မှာစစ်ကောင်စီတပ်သားအယောက်30ကျော်ရှိပြီးငါပစွန်တွေကိုအနိုင်ကျင့်တောင်းခံနေတာဟာအခုနှစ်ဇန်နဝါရီလကတည်းကဖြစ်ပြီးပတ်စံတွေကိုလေတောင်းတာမျိုးတွေအထီးရှိနေတယ်လို့လေငါဖန်လီလုပ်သားတွေကပြောပါရီဒါအပြင်အဲ့ဒီနေပြီကလမ်းခေါ်တဲ့အချိန်မှာရေမပေးမိရင်လေလေပေါ်ပါလာတဲ့သူတွေရိုင်းနဲ့ခံရတာမျိုးတွေကြုံကြရတယ်လို့လေပြောကြပါရီအခုလိုစစ်ကောင်စီရေတက်ကဒေသခံရေလုံသားတွေအပေါ်အနိုင်ကျင့်နေတာတွေနဲ့ပတ်သက်ပြီးရခိုင်ပြည်နယ်လုံခြုံရေးနယ်နေစည်ရေးရာဝန်ကြီးဘုံမူကြီးကျော်သူရကိုဖုန်းနဲ့ဆက်တွေ့မြင်မြန်ခဲ့ပေမလဲဆက်တွေ့လို့မရခဲ့ပါရခိုင်တပ်တော် AA နဲ့ဆက်ဆက်တေးလို့ဆိုပြီးအဖမ်းခံထားရတဲ့တန်တွေးခရိုင်ထွေထွေအုပ်ချုပ်ရေးမှုယုံကအကြီးတန်းစီရေးကိုဝင်းမမောင်ဖြူဟာပုံမှန်905ကကြီးနဲ့ဇူလိုင်လ9ရက်နေ့ကထောင်ထဲနဲ့နှိမ့်ရှမှတ်ခံလာရတယ်လို့မိသားစုဝင်တွေစီကနေသိရပါတယ်သူဟာ AA နဲ့ဆက်ဆက်တည်းလို့ဆိုပြီးမတရားအတင်းဆက်သွေမှုပုံမှာ16တည်းနိုင်ငံတော်စုပူအောင်လှုပ်ဆောင်မှုပုံမှာ905ကကြီးတို့နဲ့တရားစွဲဆိုခံထားရတာပါကိုဝင်းမောင်မောင်ဖြိုးဟာလွန်ခဲ့တဲ့2022ခုနှစ်အောက်တိုဘာလ9ရက်နေ့ကအဖမ်းခံခဲ့ရပြီးတဲ့နောက်ဆေးရက်အကြာမှာတော့ရခိုင်တပ်တော် AA ကိုငွေကြီးထောက်ပံ့တယ်တင်ပြပေးတယ်လို့ဆိုတဲ့ဆွဆွေးချက်နဲ့တန်တွေးမျိုးနေတရားရုံးမှာအခုလိုပုံမှန်တစ်ခုနဲ့အမှုဖွင့်တရားစွဲဆိုခံထားရတာဖြစ်တယ်လို့စနင်းဖြစ်သူကပြောပါတယ်နောက်ထပ်ပုံမှန်တစ်ခုဖြစ်တဲ့စက်ခွန်တီအမှုအတွက်ဇူလိုင်လ21ရက်နေ့မှာရုံချင်းချင်းဆိုထားတယ်လို့လည်းသိရပါဗျ
ရခိုင်ပြည်နယ်မှာ2022ခုနှစ်ကဖြစ်ပွားခဲ့တဲ့တကြောပြန်တိုက်ပွဲကာလအတွင်းမှာစစ်ကောင်စီတပ်ဟာအရဲသားတွေကိုဖမ်းဆီးတရားစွဲဆိုခဲ့တယ်လို့ဌာနဆိုင်ရာဝန်ထမ်းတွေကလည်းဖမ်းဆီးတရားစွဲဆိုခဲ့တယ်လို့လည်းသိရပါဗျ။ဆလပီပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုလေးတင်ဆက်ပေးတော့ပါမယ်။ပဲခူးတိုင်းတိုင်ဦးမြို့ကြိုက်စကောထောင်ကနိုင်ငံရေးအကျဉ်းသား38ယောက်တို့ပျောက်ဆုံးနေပြီးတချို့အသက်ခံလိုက်ရသူတွေရှိတယ်လို့နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်း AAPP ကဇူလိုင်လ10ရက်နေ့မနေ့ကထုတ်ပြန်ထားပါရီ။ပြီးခဲ့တဲ့ဇွန်လ28ရက်နေ့ကနိုင်ငံရေးအကျဉ်းသားတွေကိုထောင်ပြောင်းရွှေ့မယ်လို့ဆိုပြီးစစ်ကောင်စီတပ်ကခေါ်ထုတ်သွားပြီးတဲ့နောက်ပိုင်းမှာနိုင်ငံရေးအကျဉ်းသား38ယောက်တို့ပျောက်ဆုံးနေတာလေးဖြစ်ပါရီ။မိသားစုဝင်တွေကဒါယူထောင်တာဝန်ရှိသူတွေစီစုံစမ်းပေမဲ့လေညှင်းဆိုခဲ့တယ်လို့ဆိုထားပါရီ။ထောင်ပြောင်းရွှေ့ရင်ကားမတော်တဆဖြစ်ပေါ်ရာကနေထွက်ပြေးတဲ့အတွက်လုံချုံရေးတပ်ဖွဲ့ဝင်တွေကတနက်နဲ့ပြစ်ခတ်ရာမှာတည်ဆုံခဲ့တယ်လို့ဆိုပြီးထောင်အာဏာပိုင်တွေကမိသားစုဝင်တွေစီအကြောင်းကြားတာတွေရှိတယ်လို့ AAPP ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါရီ။အခုလိုအချင်းထောင်အတွင်းကနိုင်ငံရေးအချင်းသားတွေကိုလက်လွတ်စပေးတက်ဖြတ်နေတာဟာနိုင်ငံတကာဥပဒေတွေကိုကျူးလွန်နေပြီးရာဇဝတ်မှုကျူးလွန်ရာရောက်တဲ့အတွက်အာဆီယံရဲ့လူခွင့်ရေးပဋိညာဉ်ကိုပါချိုးဖောက်လိုက်တာဖြစ်တယ်လို့ AAPP ကထောက်ပြထားပါတယ်။ဒါကြောင့်နိုင်ငံတကာတရားစီရင်ရန်တရားမှာစစ်ကောင်စီကိုအရေးယူနိုင်ရေးအတွက်ဝိုင်းဝန်းကြိုပမ်းပေးကြဖို့လေ AAPP ကတိုက်တွန်းထားပါတယ်။ရုရှားနိုင်ငံမှာပြီးခဲ့တဲ့ဇွန်လကဝဂနာကျေးဇားတပ်တွေပုန်ကန်မှုဖြစ်ပေါ်ခဲ့ပြီးနောက်ရုရှားသမ္မတပူတင်ဟာကျေးဇားလက်နက်ကိုင်ခေါင်းဆောင်ပရီကိုဇင်ကိုဇွန်လ29ရက်နေ့ကတွေ့ဆုံခဲ့တယ်လို့ကရင်မလင်ကဇူလိုင်လ10ရက်နေ့မှာသတင်းထုတ်ပြန်ထားပါတယ်။ကရင်မလင်ပြောခွင့်ရသူဒီမီထရီပက်စကော့ကအဲ့ဒီတွေ့ဆုံမှုဟာ3နာရီကြာခဲ့ပြီးဝဂနာတပ်မှုတွေကသူတို့ဟာပူတင်ရဲ့ရေးပေါ်တွေဖြစ်ပြီးပူတင်အတွက်ဆက်လက်တိုက်ပွဲဝင်ပေးသွားမယ်လို့ဆိုထားပါတယ်။ပရီကိုဇင်ခေါင်းဆောင်တဲ့ဝဂနာကျေးဇားတပ်တွေဟာဂျွန်လာပုံပိုင်းကရုရှားတောင်ပိုင်းဘရော့စတော့မြို့ကိုထိန်းချုပ်လိုက်ပြီးပူတင်ကိုပုံကန်ခဲ့ကြတာလည်းဖြစ်ပါတယ်။ဒါဟာ1999ခုနှစ်မှာအာဏာရယူပြီးတဲ့နောက်ပိုင်းပူတင်အတွက်အကြီးမားဆုံးစိန်ခေါ်မှုနဲ့ရင်ဆိုင်ရလိုက်ရတယ်လည်းဖြစ်ပါတယ်။အဲ့ဒီပုံကန်မှုကိုဘီလာရုစ်သမ္မတလူကာရှန်ကိုကဂျားဝင်ဖြည့်ရှင်းပေးလို့ပြည်လည်သွားပြီးပူတင်ကပြည်ရင်းစစ်ကနေခြောက်ရွေးနိုင်ခဲ့လို့ဝဂနာစစ်သားတွေကိုကျေးဇူးတင်တယ်လို့ဆိုပြီးထုတ်ဖော်ပြောဆိုခဲ့ပါတယ်။ဝဂနာကောင်းဆောင်ပရီကိုဇင်ကအဲ့ဒီပုံကံမှုဟာရုရှားအစိုးရကိုဖျောက်ချဖို့မဟုတ်ပေတရားမျှတမှုဖော်ဆောင်တော်မူတာဖြစ်ပြီးရုရှားစစ်တပ်ထိပ်ပိုင်းကောင်းဆောင်တွေယူကရိန်းစစ်ပွဲမှာကင်တွေပုံတွေကိုမကျေနပ်တာလို့ဆိုပါရီပရီကိုဇင်နဲ့ဝဂနာတပ်တွေဟာဘီလာရုစ်ကိုပြောင်းရွှေ့ဖို့ဖြစ်ပေမဲ့ပရီကိုဇင်ဟာရုရှားမှာပဲရှိနေသေးပြီးဝဂနာတပ်တွေလည်းဘီလာရုစ်ကိုပြောင်းရွှေ့လာတာမရှိသေးဘူးလို့ဘီလာရုစ်သမ္မတလူကာရှန်ကိုကပြောပါရီနရင်းစရာသတင်းဌာနကနေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါရီ။ကျွန်မတို့နရင်းစရာကထုတ်လွှင့်တဲ့သတင်းတွေကို www.narinzara.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါရီ။နရင်းစရာရုပ်သံကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါရီ။အားလုံးကျန်းမာရှင်လန်းကြပါစေရှင်။